USA အသင်းရဲ့ World Cup အဖွင့်ပွဲစဉ်ကြီးက PR အများကြီးနဲ့စင်ခေါ်မှုကြီးတစ်ခုဖြစ်ရမှာပေါ့နော်။ဒါပေမဲ့ Los Angeles ကွင်းထဲမှာဖြစ်သွားခဲ့တာကတော့လုံးဝကို Hollywood ပါတီပွဲကြီးတစ်ခုလိုဖြစ်သွားတာပဲ။ဘီလီယံမောင်းများစွာတန်တဲ့ Sophie Stadium နဲ့ကအငွေအသက်ကြီးကတော့တကယ်ကိုမိုက်လွန်နေဗျာ။ Katy Perry ကအဖွင့်သချင်းကိုဖျော်ဖြေခဲ့ပြီး Hollywood ကနာမည်အကြီးဆုံး A-list celebrity တွေအားလုံးကရှေ့ဆုံးထဲမှာထိုင်နေကြတာ။ Mauricio Pochettino ရဲ့ကစားသမားအဖွဲ့ပေါ် PR တွေကတအားများနေပြီမဲ့ပွဲစားလို့9မိနစ်လောက်ပဲကြာသေးတယ်။ကွင်းကြီးတစ်ခုလုံးတဟုံဟုံနေစုညံသွားတော့တာပဲ။ Christian Pulisic ကဘေးတောင်ပန်းကခံစစ်သမား2ယောက်ကိုကြော်ဖြတ်ပြီး Andre ရှိတဲ့ဖြတ်တင်ပိုးတစ်လုံးပေးလိုက်ရကနေပါရာဂွေးကဒီမီယန်ဘူပါဒီလာကိုကိုအကြီးကျယ်သွင်းမိအောင်ဖန်တီးလိုက်တာဗျာ။အဲ့ဒီလိုနဲ့ပဲ USA ကအိမ်မဆန်ဆန်အစောကြီးဥဆောင်ကိုရသွားပြီး American တို့ရဲ့ထိုးစစ်တွေလည်းတရားဝင်စတင်လိုက်တာပေါ့။ဒါပေမဲ့ပွဲကအဲ့ဒီကစပြီးပြောင်းလဲသွားတာပဲ။တဦးချင်းအစွမ်းအစအပြည့်အဝကိုပြသခဲ့ကြတာပေါ့။တိုက်စစ်မှုဖူလိုရင်းဘီလိုကန်ကတော့ပြန်ဆုတ်နေမယ့်အစားကိုစူပါစတာတယောက်လိုအစွမ်းကုန်ပြသခဲ့တာပါ30မိနစ်မှာပူလီစစ်ပေးလိုက်တဲ့ဘောလုံးကောင်းကိုရယူပြီးပထမဆုံးဂိုးသွင်းခဲ့တာပေါ့ပြီးတော့ပထမပိုင်းအချိန်ပိုကုန်ခါနီးမှာပြိုင်ဘက်ခံစစ်ကိုလှည့်စားကြော်ဖြတ်ပြီးထိတ်တန်းတောင်ကိုဒုံးကြီးလိုမျိုးကန်သွင်းခဲ့တာပါပထမပိုင်းပြီးချိန်မှာ USMND အသင်းကမယုံနိုင်စရာကောင်းလောက်အောင်3ဂိုးပြန့်နေကိုအသာစီးရနေခဲ့တာဗျပါရာဂွေးကတော့ဒုတိယပိုင်းမှာပြန်လိုက်နိုင်မှာအကြီးအကျယ်စူးစမ်းခဲ့တယ်လူစားလဲဝင်လာတဲ့မော်ရီစီယိုကလည်းတောင်အမေရိကအသင်းအတွက်အသက်ကေဂိုးလေးတကူသွင်းပေးခဲ့ပါတယ်ဒါပေမဲ့ USA ရဲ့ခံစစ်ကတော့လုံးဝကိုကျိုးသွားတာမျိုးမရှိခဲ့ဘူးအားလုံးကပွဲပြီးတော့မယ်လို့ထင်နေတော့မှဂျီယိုရီနာအကောင်းဆုံးအဆုံးသတ်တစ်ခုလုပ်ပြခဲ့တာအရန်ကုန်ကနေဝင်လာတဲ့ရီနာက98မိနစ်မှာဘောလုံးကိုရယူပြီးဘေးဘက်ချီဖွားနဲ့အောက်ထောင်ကိုကပအဆင့်ကွိကန်သွင်းနေတာကတော့တမိုင်းဝင်၄ဂိုးတကူအနိုင်ရခြင်းကိုပုံဖော်ပေးခဲ့တာပါဒါကပါရာဂွေးအတွက်အစောပိုင်းကိုသွင်းပြီးတဲ့ဘေးဆိုဖူလိုရင်ဘီလိုကန်အတွက်တမိုင်းဝင်အဖွင့်ပွဲစဉ်2ဂိုးသွင်းယူမှုဂျီယိုရီနာရဲ့68မိနစ်မှော်ဆန်တဲ့ဂိုးပြီးတော့မျိုးဆက်ပေါင်းများစွာအတွင်း USA ရဲ့ပြိုင်ပွဲအဖွင့်မှာအလွှမ်းမိုးနိုင်ဆုံးခြေစွမ်းပြမှုတစ်ခုပါပဲဒီလိုမျိုး Mauricio Pochettino ကပြိုင်ပွဲကိုစတင်နေတာဆိုရင်တော့ Group D ကကြံတဲ့အသင်းတွေတကယ်ကိုအခက်ခဲကြီးမားမားတွေ့ကြရတော့မှာပဲ